အထောင်းဆိုင်တွေကဒီမှာအများကြီးရှိရယ်လေအဲ့ဒါလည်းမတူဘဲနဲ့ခွဲထွက်ချင်တော့ဒီရေကဲမုတ်ဆိုင်လို့စပစ်တာပါဟုတ်တယ်ကဘောနော် survey အတီးကို survey နဲ့ထည့်ကြိတ်တာပါသူကတစ်ခွက်ကို2000ပါသာစေးတိတ်တာလုံးဝမပါဘူးညီမတို့ကဘောနော် no နဲ့ဒီအမှုန့်နဲ့ဘောနော်ဒေတာအရတာမှုန့်နဲ့ဒေတာလောက်ထားပါသာရှိကန်လည်းလုံးဝမပါဘူးအလေးဖြစ်ဖို့ပေါ့နော်သူကအေးအချိန်ကိုလည်းမှန်းစားရပါတယ်သူကအရန်အေးခဲသွားလို့ရှိရင်လည်းလိမ့်လို့မရဘူးအရန်ပျော်ရင်လည်းလိမ့်လို့မရဘူးပေါ့နော်ကိုကဒီလိုမျိုးမှန်းပြီးတော့လောက်ရပါတယ်ဟုတ်လ ీల မွာကိုအကုန်ပေါ့နော် Facebook တို့ YouTube ကနေပြီးတော့ live ပြီးတော့ share ခဲ့ရရဲ့ရှင်။ဒီမြားကြီးလောက်တာလေး live ကြည့်ခဲ့ရရဲ့။ပြီးတော့ညီမကိုယ်ပိုင်စမ်းသက်လုပ်တဲ့ခါမှာလည်းပထမတစ်ခေါက်နှစ်ခေါက်ကတော့မဖြစ်ဘူး။မဖြစ်တော့အဲ့မျိုးတွေရပေါ့နော်။အဲ့ဆိုင်ဖွင့်ထားတဲ့ဆိုင်ကိုသွားပြီးတော့ကိုယ်ပိုင်လည်းသွားပြီးလ ీల ကြည့်ခဲ့ရပါတယ်။ဟောပထမတော့ညီမအမေနဲ့ဟိုဘက်ပေါ့နော်မိသားစုဘက်မှာစီးတိုင်လေးထွက်တယ်။အဲယူရီယာသင်းမော်တီတောင်းတော့အဲ့လိုအေးအေးစုံလို့ထွက်တယ်။အဲ့တော့ဆိုင်ထွက်ရင်လည်းဈေးရောင်းကဝါသနာပါသွားပါတော့။ပါသွားပြီးတော့ညီမကဒီဆိုင်ဒီလိုမျိုးအထောင်းဆိုင်တွေကဒီမှာအများကြီးရှိရယ်လေ။အဲ့ဒါလည်းမတူဘဲနဲ့ခွဲထွက်ချင်တော့ဒီရေကဲမုတ်ဆိုင်လေးကိုစပစ်တာပါ။ရောကိုကြိုက်နှစ်တက်သေးပေါ့နော်အရသာရင်လည်းညီမကတွဲဖက်ပြီးတော့ကြောဆက်ပေးပါတယ်အမျက်ပြောသေးရစတော်ဘယ်ရီသေးရစပစ်သေးရထောက်ဖက်သေးရပါတယ်အဓိကရောဆက်မှုကညီမက no နဲ့ပေါ့နော်အဲဒီစတော်ဘယ်ရီအရသာနဲ့ကိုပေါင်းဆက်ထားဖြစ်ပါတယ်ပြည့်ပြည့်လည်းမဟုတ်ဘူးဟုတ်တကယ်လည်းမဟုတ်ဘူးတကယ်လည်းမဟုတ်ဘူးပေါ့နော်ညီမကလိမ့်တဲ့အခါမှာအလေးလေးလို့ကောင်းလို့လုပ်ထားတာပါဟုတ်တယ်အဲဒါလေးရောပိန်းကိုအရင်လေးဖြစ်ပါတယ်သိင်းဆိုလဲအနက်မုံမူလေးနဲ့အရန်စားလို့တောင်းပါတယ်ဟုတ်ဟုတ်ဟုတ်အဲဒီဘက်ကနိုးပါနိုးရလဲဒါနိုးဖြစ်တယ်ပေါ့နော်ဟုတ်နိုးရလဲနိုးဖြစ်တယ်ပါနိုးဖြစ်တယ်အဲနွားနိုးနဲ့ပေါ့နော်ညီမတို့ဒီမိချိန်နဲ့ရောလောက်ထားပါဟုတ်ဒါလေးကဒါလေးကဘူးတဲ့ကြီးပါအဲဒါလေးကနည်းနည်းချုံထားပါနော်လက်တလောကလူကြိုက်အများကြီးဟာလေးတွေရေးလောက်ထားပါအပိုင်းရရင်တော့ညီမတို့ဆက်တွေးချက်ပြီးသွားလို့ရှိရင်တော့ဒီထက်မင်းမျိုးအစ်တစ်တွေလည်းဆက်တွေးအောင်ပါပါ။ဒါလေးကချောကလက်ပါ၊ဒါစတော်ဘယ်ရီ၊ဒါဘလူးဘယ်ရီ၊ဒါလေးကပိန်းပါ။ဒီထက်မှာ no တစ်ခုတော့မပါဘူးပေါ့နော်။ no ကနောက်ပိုင်းမှဆက်တွေးလာပါ။အဲမိချာလေးက banana ရှိရယ်၊ strawberry ရှိရယ်၊ cookie ရှိရယ်၊ chocolate ရှိရယ်ပေါ့နော်။ဒါပြပြီးလေးရလည်းဆက်တွေးထားပါ။အဲ topping က jelly ရယ်၊ color chips ရယ်၊ marshmallow ရယ်ပေါ့နော်။ဒီအပေါ်ကဖြန်းတဲ့ဟာလေးကြောင့် strawberry ရှိရယ်၊ blueberry ရှိရယ်၊ chocolate ရှိပါတယ်။ဒီနှုံးကြောင့် median size ကိုညီမက1500ရောင်းပြီးတော့ less size ကို2000ရောင်းထားပါတယ်1500 2000 ਨੇ ရောင်းတော့ကြာပါတော့တစ်ခွက်ချင်းစီကိုကြည့်မယ်ဆိုရင်တော့အမြတ်ကတော့တိတ်မရှိဘူးပေါ့နော်ဒါပေမဲ့ဒီနားကလူကြိုက်လည်းများကြတော့လူအများကြီးကခွက်တင်အများကြီးဝယ်စားကြတဲ့အချိန်မှာညီမကအမြတ်ကပို့ပြီးတော့များသွားတော့ပေါ့နော်ညီမအဲ့လိုမျိုးအမြတ်နည်းနည်းနဲ့အရေးအတွက်များများရောင်းရတယ်အမြတ်နဲ့ကြိုက်မယ်ထင်ပြီးတော့ပေါ့နော်အဲ့ဒါဒီဟာဈေးချော်ပြီးတော့ရောင်းခဲ့ရပါအamount ဆိုလို့ရှိရင်တော့3သိန်းကျော်ဘူးလားတော့ရောင်းရတယ်3သိန်းကျော်4သိန်းပေါ့နော်ဒီအရန်ရောင်းရတဲ့ပိတ်ရက်တွေဆို4သိန်းမှနေပါလားရောင်းရတယ်
ဟုတ်စိတ်တက်ကြရပိုင်းများအများကြီးရှိရပါတော့အဲကိုတချို့တငယ်ချင်းနေနဲ့မတွေ့ရရလည်းရှိရဲမျိုးကိုကြောက်တဲ့အိမ်ထဲမှာနေရရလည်းရှိရဲစိုင်ဖွင့်တော့စိုင်ဝဲဦးစားပေးနေရတော့လေအပေါင်းအသင်းလည်းတော်တော်ရှားပါတယ်အဲ့လိုမျိုးပိုင်းလေးရောစိတ်တက်ကြရပါတယ်စိတ်မိစီရတော့အများကြီးပါတော့ညီမငယ်လဲငယ်သေးရောတချို့ຢာရီဆို emotion အရန်ဖြစ်တယ်အာကွန်မန့်ပေးရရဆိုတော့သူအဆင်မပြေဖြစ်သွားတာပဲဆိုပြီးတော့စိတ်မကောင်းလည်းဖြစ်မိရဲပြောပါတော့ဒီအဲ့အနီးနားဆိုင်တွေလည်းနည်းနည်းတော့အားနာပါတော့ကိုကမီးအပြက်နေရောလေမီးစက်ကြီးနေအနှိုးထားတော့တို့တော့အဆင်မပြေရရှိတဲ့အတွက်လည်းတော်တော်စိတ်ဖိပြီးမှုဖြစ်ပါတယ်အာဟောကိုကိုအိုင်လေးကြိုက်တယ်ရှင်ဟိုဟာယူပေါ့နော်အပြင်မှာဝယ်ထားတဲ့တချို့အတမန်ပေါ့နော်1500နဲ့2000နဲ့ရေခဲမုတ်တွေကအရန်ချိုရဲညီမတို့ရေခဲမုတ်ကအရသာကိုလည်းထိန်းနေပေါ့နော်အရန်လည်းမချိုဘူးလို့ကျင်ဒါလေးကလေလောက်ကအစ်စမ်းဖြစ်တော့လေညီမသူများနဲ့မကြည့်ပါလေစပြီးတော့လုတ်ကြည့်ကြလို့ပါဟုတ်ကာလာချစ်ကြည့်ချက်ပါရယ်ရေဒီလေးထည့်ရယ်ဆက်ချင်လို့လုတ်ပါပါရယ်ဒီခါကြောင့်လုတ်ပါပါရယ်ဟုတ်ဒီလီဘာရရမပို့သေးပါဘူးရှင်သူကအရေးပြောသားလို့လေဘယ်မှာအဝေးတင်တက်တာဆိုတော့လေညီမအရှိမကော်မတီရေမှာလဲဟိုအလုံးဝင်လုပ်ခုရဲ့ပေါ့နော်လုပ်ငန်းတွေ့ကြုံလေးရောရှိရောအဲကော်မတီမှာတလားတာလုပ်လို့ရရဲ့ပတ်စံကညီမတို့ကပေါ့ဆယ်ရန်းအောင်ဆိုတော့3,000-7,000လောက်ပဲပေးရလေအဲ့လိုပတ်စံကအခုညီမတို့ကိုယ်ပိုင်လုပ်ငန်းလုပ်တဲ့အခါမှာပေါ့နော်အဲ့ရဲ့3,000လောက်ရရဆိုတော့ပို့ပြီးတော့သဘောကျရရင်ဒီရောက်ပါဟိုလေဟုတ်အဲဒီလုပ်ငန်းကပေါ့နော်ကိုဒီရောက်နေဆိုတာအချက်ပြာမဟုတ်ဘူးပေါ့နော်ညီမတို့ဒါတမအာဒီဝါစကြပဲလောက်ချာထည့်တဲ့တာမလို့လို့မဆက်ကြပါနဲ့လို့ဒီရောက်နေဆိုတာတကယ်တော့ဆက်ပြာမဟုတ်ပါဘူး။ဆိုလည်းဒါရောင်းရတဲ့ပတ်သက်ပြီးပြောနေတာ။ဟုတ်ကဲ့ဟော။ကိုယ့်ရဲ့အကျိုးမြတ်တွေကိုရားရဲ့အချိန်မှာပေါ့နော်။ကိုကမပင်ပင်မန်းဖို့အချိန်တော့မရလိုက်ပါဘူး။မအောင်ဗမာဒီမှာပဲပေါ့နော်ဂျပန်သားလေးတက်နေရဆိုတော့ဒီမှာပဲတောကိုက်အနေနဲ့လှုပ်လှုပ်ရှင်နေပေါ့နော်ဂျပန်သားနဲ့လှုပ်လှုပ်ရှင်နေဒါပေမဲ့နိုင်ငံကြီးလည်းမကောင်းအကြောင်းလေးဆက်မတက်ကတော့ဂျပန်ကိုသွားကျင်နေစိတ်ကူရောရှိရဲ့အရှင်ဟုတ်တော်တော်အကြောင်းပို့တာနည်းနည်းအဲ့ဒီဒီရဲ့ဘက်ကိုခဏဖယ်ပြီးတော့ဒီဘက်စီးပွားဖယ်ပြီးတော့ပေါ့နော်စီးပွားရေးဘက်ကိုလုံနေရပေါ့တင်တန်းလေးတစ်ဖက်ကတက်ရင်လည်းကိုဂျပန်မှာအကြောင်းသားတက်တဲ့အခါမှာလိုအပ်တဲ့ငွေကြေးကိုလည်းအိမ်ရနေပေါ့နော်ထောက်ပံ့ညာမလိုပဲနဲ့ကိုငွေကြေးတချို့တဝက်ပါအောင်လို့လည်းအခုအလုပ်ကိုအလုပ်ကိုစားလို့ဖြစ်တာပါပိုင်းဆိုရင်တော့9နာရီခွဲရနေပြီးတော့12နာရီအထိကိုလာကဘာစီးုံနဲ့နီနီတစ်ခွဲခန်းကြမှာရောက်ပါတယ်။အဲဒီနှီးလယ်ပိုင်းက2နာရီခွဲရနေပြီးတော့ဗောနော်ည8နာရီလောက်အထိရောဒီမီတာကြီးဈေးမှာရောက်ပါတယ်။နေရာတွေရောပြန်ပြောင်းလဲလုပ်ဖို့ရှိသေးတယ်။ဟုတ်နေရာပြောင်းလဲလုပ်ဖို့ရောရှိရဲ့ရှင်။ညီမတို့ဒီလာကုံကြိုင်အဲ့နီနီတစ်ခွဲခန်းနဲ့လာကဘာအကြားမှာပဲဗောနော်မနက်9နာရီရနေညအထိဖွင့်သွားဖို့ရှိပါတယ်။ဟုတ်ဒီဘက်ကိုမရောက်တော့ဘူးဗောနော်။ဟုတ်ပါစားပွင့်ကလာလူရအရန်များရတော့ဗောနော်ညီမတို့ဆက်လေးရလေးတလုံးပဲရှိရဲဆက်ကတလုံးဆိုရင်တစ်ခါလောက်ရင်3-4ခွက်လောက်ပဲလောက်ကြရဲဗောနော်အဲအကြာကြီးဆောင်ရရေပထမဆုံးဆိုင်ရေဖွင့်တဲ့ဖြစ်တဲ့အတွက်တော်တော်များများလာကြရဲဗောနော်လာရဲပုံမှာမူတည်ပြီးတော့လူရအရန်တနားခွင်းနှစ်နာရီလောက်ဆောင်ရရေဆိုပြီးတော့ဗောနော်အဲ့လိုမျိုးတချို့ကြစိတ်ဆိုးရရှိကြရဲတချို့ကြလည်းနားလေပေးကြပါရဲအဲ့လိုခက်ခဲလေးရှိရဲပြီးတော့မီးလာရဲအချိန်မမှန်တာလည်းပါရဲဗောနော်ညီမတို့မီးတက်မှမီးလောက်ကြရဲအတွက်ဆက်ကမီးလာမီးပြတ်မှခဏလေးရောကြာသွားရဲအဲ့လိုမျိုးဆိုလို့ရှိရင်လေလူရအနေနဲ့ပေါ့နော်စိတ်ဆိုးရဲအဲ့လိုအပိုင်းလေးရောရှိရဲ့ရှင်ဟုတ်ဟုတ်ဆာစတော်ဘယ်ရီအတီးကိုစတော်ဘယ်ရီနဲ့ကြိတ်ထားရဲအပေါ်ကစတော်ဘယ်ရီဖီလ်ပါပဲဆန်းထားရဲပြီးလို့ရှိရင်ဂျယ်လီလေးပါရဲမက်ရှ်မဲလို့ပါရဲဝေဖာကြောင်းပါရဲကာလာချစ်လေးပါပါရဲသွား2000ဟုတ်2000ကျပ်ပါအလုပ်တစ်ခုလုပ်ချင်ပြီဆိုလို့ရှင်ပေါ့နော်တွန်းဆုပ်မနေပဲထပြီးတော့လှုပ်လိုက်ဖို့အကြံပေးချင်ပါတယ်ညီမကပေါ့နော်တွန်းဆုပ်ခဲ့ရလို့မလုပ်လိုက်ရတဲ့အလုပ်တွေပေါ့နော်အများကြီးရှိတဲ့အတွက်နောက်နားရမိရယ်ပေါ့နော်အဲ့ဒါမျိုးကတစ်ခုခုလုပ်ချင်ပြီဆိုလို့ရှင်မတွန်းဆုပ်နေပဲနဲ့အဲ့လိုမျိုးလုပ်ဖို့အကြံပေးပါတယ်အဲနောက်ဆုံးနေ့အားပေးကစမိုင်းအများကြီးကိုကျေးဇူးတင်ပါတယ်နောက်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ညီမတို့အနေနဲ့အရသာပိုင်းရောဝန်ဆောင်မှုပိုင်းရောတစ်ချက်အများကြီးပို့ပြီးတော့ကောင်းတော့ဆောင်ရွက်ပေးပါမယ်ဟုတ်အစီအမံပြမှုရရှိခဲ့ရင်လည်းညီမတို့ကတရားနေပြီးတော့ပဲတဦးတယောက်ချင်းပြီးတော့တောင်းပန်ပါတယ်
นามัยสาวอายุตุลาเลยค่ะ